အမြင်တက်ဖြစ်ပါတယ်ဟုတ်ကဲ့စိတ်နှံတော့နဲ့လည်းအရင်ဟိုအမြင်ပိုးတဲ့ပါဖြစ်နေတော့လေတူတူပဲဆိုတော့ဟုတ်တက်ဖြစ်တာပါရှင်ဝဲတိုင်းအမြင်အဲ့လိုတခုခုဆိုတာပေါ့နော်ဘာရွေးရမှန်းမသိဘူးအခုဆို present လေးတခုယူဖို့ဆိုတော့တော်တော်ရွေးရခက်နေတယ်ဘာရွေးရမှန်းမသိဘူးအကုန်လုံးကလှနေတယ်ဒီအရလေးယူရမလားဟိုလေးယူရမလားပြီးရင်ကိုထွက်ဝဲကျင်နေရတယ်အများကြီးပဲအဲ့ဒါကြိုက်မကြိုက်ကအဲ့ဒါအဖြစ်ပါပဲလဝိလဆာကတော့အရေးပါတာပေါ့တို့ဆိုလို့ရှိရင်အဓိကဒီလိုသပင်းလေးရှင်းရှင်းလေးလုပ်လိုက်ပြီဆိုလို့ရှိရင်ဒီနက်ကက်လေးတခုပါတော့မျက်နှာလေးပိုဝင်သွားတယ်လို့မျိုးခံစားရကိုယ်ယုံကြည်မှုလည်းပိုရှိရပေါ့နော်လဝိလဆာကပြီးတော့လဝိလဆာရဲ့တန်ဖိုးအဲပြီးတော့ဒီအရေးအရေးသွေးပေါ့မူတည်ပြီးတော့လည်းဟိုဘယ်လိုပြောမလဲယုံကြည်မှုတွေကမျိုးလုံးမှမသိမသားနဲ့အလိုလိုဖြစ်တက်လာရပေါ့နော်ကိုယ့်ကိုအရင်အမိုက်စာအကောင်းစားဝတ်ထားလိုက်ပြီဆိုလို့ရှိရင်ကိုယ့်ကိုလည်းပိုယုံကြည်မှုရှိလာရပေါ့အဲနေရာဒေသပေါ်မူတည်ပါတယ်နေရာဒေသပေါ်မူတည်ပြီးတော့လိုက်ဖတ်တဲ့လဝိလဆာဝတ်ဆင်လိုက်တဲ့ခါကျလို့ရှိရင်မိန်းကလေးရောမကပါရောကြားလေးလည်းအလိုပါပဲယုံကြည်မှုပိုရှိလာတယ်ထက်ကတော့ထင်ပါတယ်ဟုတ်ကဲ့အာဖိတ်ခေါ်ပေးပါဆိုရင်တော့ SK ကတော့တကယ်လူငယ်တွေအတွက်လည်းအရင်အဆင်ပြေပါတယ်တကယ်အရင်ဈေးကြီးရဲ့ဟိုပေါ့နော်တကယ်ဘယ်လိုပြောမလဲဟိုရွှေရေငွေကြောက်တယ်အဲ့လိုမျိုးလည်းမဟုတ်ဘူးပေါ့နော် fancy လည်းမဟုတ်ဘူးတကယ်တည်းလို့ဒီငွေဟိုမှပေါ့နော်တကယ်ဘယ်လိုပြောမလဲအရင်လာတဲ့ဒီဇိုင်းလေးတွေတကယ်ကြောက်လေးတွေစိန်လေးတွေဈေးတက်တာနဲ့ပေါ့နော်တကယ်အဝိနာအစ်စ်ကိုဝတ်လို့ရတဲ့နေရာတစ်ခုပါလို့အဲ့တော့ဒီ SK မှာလည်းဒီဇိုင်းလေးတွေကလည်းအရင်ချစ်စရာကောင်းပါတယ်လူငယ်ဆန်တဲ့အခုခေတ် update လည်းဖြစ်တယ်အဲ့တော့လာကြည့်ပါကြည့်ပြီးကြိုက်မှအားပေးပါလို့ပြောချင်ပါရှင်ဟုတ်ဟုတ်အခုတလောတော့ထန်ဟိုရိုက်ဒီရိုက်တွေဂျားပေါက်တွေရိုက်တာတွေ presenter တွေပွဲတွေအများကြီးပဲပေါ့နော်ဒီလထဲမှာတော့အဲ့လိုခုန်နေရဲ့ event ပိုင်းနေနေလှည့်နေရဲ့ပြီးတော့အခု17လပိုင်းစတာနဲ့အကျဉ်းသားမြစ်ဖျားဆိုဆလန်တွေတခုရိုက်ဖို့ရှိပါရှင်ဟုတ်အဲ့မှာတော့သုံးမွေးဆိုင်အချစ်ပေါ့သုံးမွေးဆိုင်အချစ်ပုံစံမျိုးမှာအဲသုံးမွေးဆိုင်အချစ်မဘလို့ပြောမလဲတကယ်ချင်းနေကြတန်ရောစင်နဲ့ပေါ့နော်အဲ့လိုမျိုး drama ပုံစံလေးပါပဲဟုတ်နည်းနည်းလေးတော့စမ်းထားရှိရဲ့အဲ့ဒါတော့တက်ခုအရင်အရန်ချစ်ပြီးတော့အရန်အားပေးပေးပါအောင်လို့တက်ကအရန်ချစ်ခံတယ်လို့ပေါ့နော်ချစ်ခံတာဝတ်သွားပြီဆိုရင်ဒီနေ့ကျရင်တော့ဟိုလူအများကြီးဝမ်းချစ်တာချစ်ခံတာဝတ်သွားပြီဆိုရင်တော့တယောက်တည်းချစ်ဖို့နေ့လေးကိုအဲ့ကြမှာစဉ်းစားပါမယ်လို့ cyber bullying ကတော့ဒါရှိနေမှာပဲပေါ့နော်လူတွေကအကောင်ပြောတခွန်းအကောင်ပြောဖို့တက်မကောင်းပြောဖို့အရန်ဟိုစိတ်အထက်တန်ကြရဲအဲ့လိုသူများကိုထောက်ပြဖို့ဆိုရင်လည်းအရန်မြင်တတ်ကြရဲပေါ့နော်ကိုယ့်မျက်ရှိကိုမြင်မြင်သူများမျက်ရှိမြင်ကြရဲအများကြီးရှိရဲအဲ့တော့အဲ့ဒါကတော့သဘာဝအတိုင်းရှိနေမှာပါပဲကောင်းတဲ့လူတွေရှိတယ်မကောင်းတဲ့လူတွေရှိနေမယ်အဲ Facebook ရဲ့ဒီ social media ရဲ့အကုန်လုံးကလည်းအရန် update ဖြစ်လာရဲခင်မိလာတဲ့ခါကျတော့တွင်ကျလာတဲ့ခါကျတော့ပြောချင်းသမားကလည်းလွတ်လွတ်လပ်ပြောခွင့်ရတဲ့နေရာကြီးဖြစ်လာရဲပေါ့အဓိကကတော့ကာကန်ရှိနေအနေနဲ့ပဲဟိုကိုစိတ်တက်ခိုင်မအောင်နေကြပါဘလို့ပဲပြောလာကိုယူမရတာပါအင်းတဲ့အင်းအစ်စီလာပြီးလို့ရှိရင်လက်ဆောင်လာပင်ဖရားဟောတာရယ်လက်ဆောင်လာပြီးလို့ရှိရင်အင်းရှင်ကမယူရင်အဲ့တည်းပဲပြန်ယူရတာပါအဲ့တော့ကိုမယူရင်မရပါဘူးတဲ့တို့ကတော့မယူဘူးလွှတ်ထားလိုက်တယ်အဲ့ဒါကတော့နှိမ်နှင်းလို့တော့မရဘူးပေါ့နော်အဓိကကတော့ education နဲ့လည်းဆိုင်ပါတယ်လူတော်ရဲ့ဒီသင်ပေးတဲ့ကျောင်းပညာမဟုတ်ဘူးပေါ့သူတို့ရဲ့အသိပညာသူတို့ရဲ့စိတ်ထဲမှာအချင်းချင်းကိုချင်းစာတတ်တဲ့စိတ်ကလေးတွေသူတို့ရဲ့ဒီဘယ်လိုပြောမလဲစိတ်တတ်အခံပေါ့နော်အဲ့လိုမျိုးမှဩလူလူချင်းအဲ့လိုမျိုးမထိခိုက်စေခြင်းဘူးထိခိုက်တာဒီမကောင်းဘူးအဲကိုချင်းဆိုင်ရမှာပဲဆိုရဲစိတ်တက်ပိုင်းဆိုင်ရလေးတွေတိုးတက်လာမယ်ဆိုလို့ရှိရင်ပေါ့အဲ့ဒါလေးတွေအလိုလိုတော့ညော့နေတော့မှာပါဒါပေမဲ့ဟိုရှင်းမြအစိုးရအကုန်ပြတ်ပြီးအကောင့်ဖြစ်သွားမယ်ဆိုလို့ရှိရင်ဒါသဘာဝတရားကြီးမဟုတ်တော့ဘူးတော့ထင်တယ်သဘာဝတရားကြီးကအကောင့်နဲ့အစိုးရတွန်တွဲနေတာဖြစ်တဲ့အတွက်လုံးဝတော့ပြတ်ပြတ်သွားမှာမဟုတ်ပါဘူးဒါပေမဲ့အကောင့်နဲ့များလာဖို့အစိုးရနည်းလာဖို့ကတော့စိတ်ချက်လေးတွေကိုစီတင်ရမယ်လို့ထင်ပါတယ်အကောင့်ဟက်ခံမယ်ဆိုဟက်တော့မခံချင်ဘူးပေါ့နော်အဓိကဘာမှတော့မရှိပါဘူးအဲဟိုဘယ်လိုပြောမလဲကိုယ့်ရဲ့ဟိုရှေးငငယ်တော့တငယ်ချင်းတွေမိသားစုတွေအမျိုးတွေကွဲကွာနေတဲ့သူတွေအကောင့်တွေကပြတ်သွားပြီလို့ရှိရင်ပြန်ပြီးတော့ရှာဖွေရအရန်ခတ်ပါတယ်အတ ିକ အဲ့ဒါလေးပဲနှမျောတာပါဟိုအကောင့်ဟက်ခံရပြီးတော့ဘာညာတည်နေလိုချင်လို့တစ်ချက်ထွန်ပါလေလုံနေလဲဆိုတော့သိချင်လို့ဟက်မယ်ဆိုရင်တော့နောက်နောက်ရပါလိမ့်မယ်လို့တစ်ချက်ကပြောချင်ရင်လည်း Facebook မှာမပြောပါဘူးတခြားညံမှာပါပြောပါတယ်လို့အဲ့တော့ Facebook မှာဟက်ကြပါနဲ့တောင်းပန်ပါတယ်တစ်ချက်ကိုပေါ့နော်ဘလို့ပုံစံမျိုးပါပဲဖြစ်ချစ်ပေးကြတဲ့အတွက်ဘာပဲလုပ်လို့ချစ်ပေးကြတဲ့အတွက်တစ်ချက်ပြောသမျှစကားတွေလည်းအမြဲတမ်းဆက်ရှိနေတဲ့နားထောင်ပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်အမပါရင်လည်းခွင့်လွတ်ပါတစ်ချက်အကောင်းဆုံးကြိုးစားနေပါတယ်လို့ဟုတ်ကဲ့ရှင်